ကျွန်တော်ဒီဘောက်ကိုကျွန်တော်ပြေးခဲ့တဲ့ကြွားကြဒီညနေအနီးကဆုံးဘောက်ကိုညနေအနီးကဆုံးရွာတရားဘောက်ကိုအဲ့ဒါကိုကျွန်တော်ဒီဟိုတူရွာထားပြီးတော့ဒီဒီလူပြောဘောက်တရားဟိုတပါတော့ကျွန်တော်စီယုံးနဲ့ခါမှာတော့နှစ်ယောက်ပဲရတာကိုအဲ့ဒါနှစ်ယောက်ကနေပါကျွန်တော်စီယုံးပြီးတော့ကျွန်တော်အဲ့နာမှာပဲတင်းတန်းတစ်ခုဖွင့်လိုက်ခဲ့တယ်ကိုတင်းတန်းကိုကျွန်တော်စစ်ချောက်ရက်နေ့မှာဖွင့
ဒီရေအတွေ့အကြုံလေးနဲ့ပေါ့ဒီတို့ပြောရတဲ့ပို့ချခဲ့တာပေါ့စီးကတော့ဒီတို့ကညိုင်းတဲ့အနိကဆုံးဆိုတော့ဒီတို့ရဲ့အကြောက်စိတ်တွေရောရှိတာပေါ့ကိုဒီအခုကျွန်တော်တို့ကတော့ညိုင်းတဲ့အနိကဆုံးမျိုးတွေကိုတွားလာလာတာတွေရောရှိတယ်ကိုအဲ့အတွက်ကြောင့်တို့ကဒီဖမ်းမိပါတယ်ဗါတွေကိုကြောက်တာပေါ့ကို အော်ဒီလိုရပါပထမဆုံးကျွန်တော်စီးရုံးခဲ့တဲ့နေရာမှာတော့ကျွန်တော်တို့ရင်းကလေးကညိုင်ဖို့ပေါ့ဒီလက်နဲ့ကြည့်နေပါနဲ့တွားထူးတဲ့ချင်းကတူတူကနေမှလမ်းပြနေနဲ့လိုက်ဖို့တဲ့ကိုအခုကစစ်ကောင်စီကတက်မလာဆိုကိုအခုကတူအားကြတော့ဒီညိုင်နဲ့ဆိုရင်အနိကဆုံးရဖြစ်တဲ့အတွက်ဒီညိုင်နောက်ဘက်တကြွားတော့တော်တော်များများတော့ဒီပါကိုပြူရလို့ကတက်မလာကိုအခုညိုင်မှာကြောင်းပါဆိုကျွန်တော်တို့ဖွဲ့ရ